1990ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်231ဒေါ်မြရင်ပါ9နှစ်ဒေါ်စောဤစီရင်ထုံးအော်ဒီယိုဘုတ်ကိုထပ်တန်းရှိနေဦးအောင်ခိုင်ဦးထပ်တန်းရှိနေဒေါ်ပြပြဖြူနှင့်တရားလွတ်တော်ရှိနေဦးထင်လင်ဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်သစ်နှစ်နေမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမထွေထွေလျှောက်လွှာတရားသူကြီးချုပ်ဒေါက်တာမောင်မောင်တရားသူကြီးဦးကျော်စံဦးတရားသူကြီးဦးချစ်နှင့်တရားသူကြီးဦးသက်ဖေတို့ရှိတွင်တော်မြရင်ပါ9နှစ်တော်စောပြည်ထောင်စုတရားစီရင်ရေးအဥပဒေပုံမှန်6အပိသက်အမိန့်နှင့်ပတ်သက်၍အတိတ်ပဲဖွင့်ဆိုချက်ယူခံခွင့်ကိုဖွင့်တန်သလောက်ဖွင့်ပေးသင့်ခြင်းတစ်ဖက်တွင်လည်းယူခံဝင်ခွင့်များလွန်းလျင်ကိစ္စတို့သည်ပြည့်ပြတ်ခြင်းမရှိဘဲအမှုတွေများယုံတွင်သာငွေကုန်လူပန်း၍တန်တရားလည်းတက်ခြင်းလက်ရှိအခြေအနေ၌တရားဥပဒေထိန်းသိမ်းရေးမှအန္တရာယ်တရက်တင်သမျှကောက်ချက်ကိုအကုန်ဆုံးစစ်ဆေးပြီးမှအမှုကိုဆုံးဖြတ်ရသည်မဟုတ်ဘဲလိုအပ်သောကောက်ချက်တို့ကိုထုတ်၍အမှုကိုစစ်ဆေးစီရင်ရန်ရုံး၌တာဝန်ရှိခြင်းဆုံးဖြတ်ချက်အယူခံဖွင့်ကိုဖွင့်တန်သလောက်ဖွင့်ပေးကောင်း၏မမသောရှိနေမရှိတကဲ့သို့မမသောတရားသူကြီးလည်းမရှိသောကြောင့်အယူခံဝင်ခွင့်မရှိလျင်အမှားယွင်းကိုပြင်ပေးရန်လည်းမရှိမကျေနပ်သူနှစ်နာသူတို့အတွက်တက်ရောက်ရန်လည်းမရှိတစ်ဖက်တွင်လည်းအယူခံဝင်ခွင့်များလွန်းလျင်လည်းကိစ္စတို့သည်ပြည့်ပြတ်ခြင်းသို့မရောက်ဘဲအမှုတွေများသည့်ရုံးများတွင်သာငွေကုန်လူပန်း၍စံတရားလေတက်သည်ရှေးရခင်ခါများကဟိုက်ကုတ်တွင်အယူခံလမ်းဆုံးလျင်ပင်လယ်ရခြားလန်ဒန်မြို့ရှိပရီဗီကောင်စီတို့ပင်မခံခြင်းသူတို့အယူခံတက်ရောက်ကြသည်အမွေပုံကုန်မှတရားဖြတ်သည့်များလည်းရှိတတ်သည်ထပ်မံဆုံးဖြတ်ချက်အမြင့်ဆုံးအယူခံရုံးတို့သည်လိုအပ်သလိုစီရင်ထုံးကိုကာလဒေသအခြေအနေကိုလိုက်၍ပြုပြင်ပေးကာပြောင်းလဲသောခေတ်နှင့်တရားဥပဒေကိုမျှတညီညွတ်စေရသည်ကောင်းမြတ်သောရှေးထုံးတို့ကိုလည်းမပယ်ကောင်းရှေးထုံးကိုသာရင်ဝဲပိုက်ကပြုပြင်ပြောင်းလဲခြင်းမပြုလင်ကတရားဥပဒေသည်ရှေးခေတ်၌ပင်ဝှေ့ရှို၍နေရစ်မည်ဖြစ်သည်မျက်မှောက်ခေတ်ပြောင်းခြင်းတွင်တရားဥပဒေထိန်းသိမ်းရေး၌အန္တရာယ်တရက်ရှိသည်ကိုတွေးနေရသည်အချို့သောရှေးနေကြီးများသည်၎င်းတရားသူကြီးများသည်၎င်းစီရင်ထုံးကျင့်တုံးတို့ကိုမလေးစားမှု၍စာအုပ်ဟောင်းကြီးများဖြစ်သည်ဟုပြည့်ရဲပြည့်ရဲသဘောတရားစကားများများပြော၍ထင်ရမြင်ရပြောဆိုဆုံးဖြတ်တတ်ကြသည်တစ်ဖက်စွန်းတွင်မူရှေးစီရင်ထုံးများနှင့်သာယဉ်နီးပြီးလျှင်ခိအတွေ့အခေါ်ဥတီပြောင်းလဲမှုကိုမလေးလားစိတ်မဝင်စားခေဟောင်းတွင်သာပြုံမွေကြသောပုံကိုယ်များလည်းရှိတန်သူ၍ရှိသေးသည်ထပ်မံဆုံးဖြတ်ချက်တရမမှုတွင်တစ်ဖက်တစ်ချက်အစိုးချေတို့မှယုံကကောက်ချက်အသီးသီးထွက်၍စစ်ဆေးရသည်ယင်းကောက်ချက်တို့တွင်တရားဆွဲဆိုပိုင်ခွင့်ရှိမရှိဥပမာကာလစည်းကမ်းသက်လွန်မနေမနေစသောဥပဒေပြဿနာပါလာတတ်သည်ယင်းကဲ့သို့သောပြဿနာကိုပြည့်စုံစွာစစ်ဆေး၍ဥစွာဆုံးဖြတ်လျင်အခြားကောက်ချက်များကိုစစ်ဆေးရန်မလိုဘဲအမှုပြည့်ပြတ်သွားနိုင်သည်အဓိကကျသောအခြေခံဖြစ်သောတမှုလုံး၏အနိုင်ရှုံးကိုဆုံးဖြတ်နိုင်သောပထမကောက်ချက်ပေါ်တွင်ယုံကအဆုံးဖြတ်ပြီးလျှင်ယင်းဆုံးဖြတ်ချက်မှအယူခံဝင်ကအယူခံဆုံးဖြတ်ချက်ကိုမကျေနပ်သူကနောက်တစ်ဆင့်တက်အခွင့်ထူးအယူခံဝင်ခွင့်ကိုပင်လျှောက်ထားနိုင်ခွင့်ရှိအပ်သည်။သို့မှသာလျှင်အမှုကိုအမြင့်ရင်းမှဖြိုနိုင်စေသောအမှုကိုပြည့်ပြည့်စေနိုင်သောအမှန်အမှားကိုစောလျင်စွာစရိတ်ကျဉ်ကျဉ်ဖြင့်အမြင့်ဆုံးအယူခံအဆင့်အထိတက်ရောက်၍အဆုံးဖြတ်ယူနိုင်မည်ဖြစ်ပေသည်။ထပ်မံဆုံးဖြတ်ချက်ထို့ကြောင့်အပိသက်အမိန့်ကိုအတိတ်ပဲကောက်ယူရာတွင်အမိန့်၏အကျိုးသက်ရောက်မှုကိုအဓိကထားရမည်အမိန့်သည်မူလမှုကိုအပိပြတ်ဆုံးဖြတ်ပေးခဲ့သောစီရင်ဆုံးဖြတ်ချက်၏အမှန်အမှားကိုအပိသက်ဆုံးဖြတ်ခြင်းဖြစ်လျှင်၎င်းအမိန့်မှအခွင့်ထူးယူခံခွင့်ကိုရှောက်ထားနိုင်သည်တရံတခါတွင်မူလယုံကအကြောင်းချင်းရာနှင့်တွဲရှင်နေသောဥပဒေပြတ္တာကိုအကြောင်းချင်းရာမစုံစမ်းတော့ဘဲဥပဒေကြောင့်တတ်တတ်ဆုံးဖြတ်၍အမှုကိုပယ်သည်ဆက်သည်ဆိုအပ်ထိုချင်းရာကိုတွေ့သောယူခံယုံကမူလယုံအားအကြောင်းချင်းရာကိုပါစစ်ဆေးပြီးမှဆုံးဖြတ်ရန်အမှုကိုပြန်ပို့ခြင်းသို့မဟုတ်မူလယုံအားအကြောင်းချင်းရာကိုစစ်ဆေးပြီးအမှုကိုပြန်တင်ရန်အမိန့်ချမှတ်ခြင်းတို့သည်အပိသက်အမိန့်မဟုတ်နှစ်ဖက်အမှုတွေတို့တင်သည့်အကောက်ချက်အဝဝကိုအကုန်စုံစမ်းစစ်ဆေးပြီးမှအမှုကိုယုံကဆုံးဖြတ်ရမည်မဟုတ်ချေလိုအပ်သောကောက်ချက်တို့ကိုထုတ်၍အမှုကိုစစ်ဆေးစီရင်ရန်ယုံတွင်တာဝန်ရှိ၏ထို့ကြောင့်အမှုတစ်ခုလုံးကိုစစ်ဆေးဆုံးဖြတ်ခြင်းဆိုသည်မှာအမှုတွေများတင်သည့်သောကောက်ချက်တို့ကိုစစ်ဆေးပြီးမှဆုံးဖြတ်ခြင်းကိုမဆိုလိုပဏာမဥပဒေပြဿနာကိုဆုံးဖြတ်ပြီးသည့်နှင့်အမှုပြီးပြတ်လျှင်လည်းယင်းပြဿနာကိုဆုံးဖြတ်ခြင်းသည်တစ်မှုလုံးကိုဆုံးဖြတ်သည်မည်၏
ယင်းပြဿနာဖော်ထုတ်ခြင်းမှားယွင်းနေလျင်သို့မဟုတ်ပြဿနာပေါ်တွင်ဆုံးဖြတ်ပုံမှားယွင်းနေလျင်အမှားကိုအမြန်ပြင်ပေးရန်အမြင့်ဆုံးအယူခံအဆင့်အထိတက်ရောက်နိုင်သင့်၏အမှုကိုအပြီးသက်စေသောပြဿနာပေါ်တွင်အယူခံရုံးကအပြီးသက်အမိန့်ကိုချမှတ်လျင်ယင်းအမိန့်သည်ပုံမှန်6တွင်အကျုံးဝင်သောအပြီးသက်အမိန့်ဖြစ်၏ဒေါ်ရွှေစိန်များနှင့်ဦးထွန်းအောင်ဖြူ1965ခုနှစ်မြန်မာနိုင်ငံစီရင်ထုံးများစာ628ကိုရည်ညွှန်းသည်ဦးအောင်တင်နှင့်ဒေါ်တင်မြ1963ခုနှစ်မြန်မာနိုင်ငံစီရင်ထုံးများစာ316နှင့်ဒေါ်ရီနှင့်ဒေါ်သန်းစိန်1959ခုနှစ်မြန်မာနိုင်ငံစီရင်ထုံးစာ251တို့ကိုကွဲလွဲပယ်ဖျက်သည်ချောက်ထားသူအတွက်တရားရုံးချုပ်ရှိနေမြာဦးတန်းအောင်နှင့်ဦးကိုကိုကြီးသုံးချောက်ထားခံရသူအတွက်တရားရုံးချုပ်ရှိနေဦးအောင်မောင်ရုံးတဟာရအတွက်လက်ထောက်နိုင်ငံတော်ရှိနေချုပ်ဦးလာသိန်းလျှောက်ထားသူဒေါ်မြရင်တို့အပေါ်လျှောက်ထားခံရသူဒေါ်စောတို့ကရန်ကုန်မြို့ရှိမြေတော်ကကိုလက်ရောက်ရလိုကြောင်းရန်ကုန်မြို့တရမယုံတွင်တရားဆွဲဆိုခဲ့သည်ဒေါ်မြရင်တို့ကအမှုကိုဆွဲဆိုရန်အချိန်လိုမှပြီကာလစည်းကမ်းသက်ကြောပါပြီဟုခြေပချက်တရက်တင်ခဲ့သည်ကာလစည်းကမ်းသက်ပြဿနာကိုမူလရုံစဉ်းစားပြီးနောက်ခြေပသည့်အတိုင်းမှန်ကြောင်းထို့ကြောင့်အမှုကိုဆွဲဆို권မရှိတော့ကြောင်းဆုံးဖြတ်၍ပယ်ခဲ့သည်ဒေါ်စောတို့ကဤယုံသူပထမအယူခံတင်သွင်းခဲ့ကြသည်အယူခံယုံကမူကာလစည်းကမ်းသက်မလွန်သေးအမှုကိုအခြားသောကောက်ချက်များပေါ်တွင်စစ်ဆေး၍စီရင်ရမည်ဟုဆုံးဖြတ်ခဲ့သည်ယင်းယူခံဆုံးဖြတ်ချက်မှဒေါ်မြရင်တို့ကအယူခံဝန်ရံအခွင့်အထူးကိုပြည်ထောင်စုတရားစီရင်ရေးအဥပဒေပုံမှ6အရာလျှောက်ထားကြ၏ပုံမှန်6ကို1962ခုနှစ်တော်လန်ရေးကောင်စီဥပဒေအမှတ်41ဖြင့်အောက်ပါအတိုင်းအစားထိုးခဲ့သည်တရားမမှုရာဇဝတ်မှုဒုတိမဟုတ်အခြားမှုတွင်တရားရုံးတရက်ရက်တရားရုံးချုပ်တရားသူကြီးတဦးဖြင့်ဖြစ်စေနှစ်ဦးဖြင့်ဖြစ်စေဖွဲ့စည်းထားသောတရားရုံးအပါအဝင်ကချမှတ်သောစီရင်ချက်ကိုဒုတိမဟုတ်အပိသက်အမိန့်ကိုအယူခံဝန်ရံတရားရုံးချုပ်သည်မိမိသဘောအတိုင်းခွင့်ထူပေးနိုင်သည်1962ခုနှစ်မတ်လ30ရက်နေ့စွဲပါတော်လန်ရေးကောင်စီကြေညာချက်အမှတ်25ဖြင့်တရားလွှတ်တော်ချုပ်နှင့်တရားလွှတ်တော်တို့အစားနိုင်ငံတော်တရားရုံးချုပ်ကိုဖွဲ့စည်းရာတွင်ထိုရုံးနှစ်ရက်၏အာဏာနှင့်တာဝန်များကိုတရားရုံးချုပ်အားအနှင်းခဲ့သည်မပြီးမပြတ်သေးသောအမှုများကိုလည်းတရားရုံးချုပ်သို့ဆက်လက်စစ်ဆေးစီရင်ရန်လွှဲပြောင်းခဲ့သည်ထို့ဖြင့်ရခိုင်ရုံးနှစ်ရက်နှစ်ဆင့်ရှိခဲ့ရာမှတရုံးအဖြစ်ပေါင်းစည်းပေါ်ထွန်းလာလေသည်တရားရုံးချုပ်၌ပင်မူလဘက်အယူခံဘက်တို့ရှိလျာမူလဘက်မှစီရင်ဆုံးဖြတ်ချက်တို့မှအယူခံဝင်ခြင်းယူခံဘက်မှစီရင်ဆုံးဖြတ်ချက်တို့မှအယူခံဝင်ခြင်းတို့နှင့်ပတ်သက်၍စီရင်ပိုင်ခွင့်ရှိမရှိပြဿနာပေါ်သောကြောင့်တရားရုံးချုပ်နှင့်နိုင်ငံတော်ရှေ့နေချုပ်တို့ကအယူခံခွင့်ကိုသင့်မြတ်သည့်အတိုင်းအတာအထိဖွင့်လှစ်နိုင်ရန်တော်လန်ရေးကောင်စီဥပဒေအမှတ်41ကိုပြဋ္ဌာန်းပေးပါရန်တရားရေးဝန်ကြီးဌာနသို့အဆိုပြုခဲ့ကြခြင်းဖြစ်လေသည်အယူခံခွင့်ကိုဖွင့်တန်သလောက်ဖွင့်ပေးကောင်း၏မှမသောရှေ့နေမရှိတကဲ့သို့မှမသောတရားသူကြီးလည်းမရှိသောကြောင့်ယူခံဝင်ခွင့်မရှိလျင်အမားယွင်းကိုပြင်ပေးရန်လည်းမရှိမကျေနပ်သူနစ်နာသူတို့အတွက်တက်ရောက်ရန်လည်းမရှိတစ်ဖက်တွင်လည်းအယူခံခွင့်များလွန်းလျင်လည်းကိစ္စတို့သည်ပြည့်ပြတ်ခြင်းသို့မရောက်ပဲမှုတွေများသည့်ရုံးများတွင်သာငွေကုန်လူပန်း၍တန်တရာလဲတက်သည်ရှေးရခင်အခါများကဟိုက်ကုတ်တွင်အယူခံလမ်းဆုံးလျင်ပင်လယ်ရခြားလန်ဒန်မြို့ရှိ Privy Council သို့ပင်မခံကျင်သူတို့အယူခံတက်ရောက်ကြသည်အမွေဝုံကုန်မှတရားပြတ်သည်များလည်းရှိတက်သည်တော်လန်ရေးကောင်စီဥပဒေအမှတ်41ဖြင့်ဖွင့်ပေးသောတရားရုံးချုပ်အယူခံဝင်ခွင့်သည်မကျဉ်းလွန်မကျဲလွန်မနှဲလွန်မများလွန်ပြတသည်ဆိုရမည်ငြိယူကန်နှင့်ပတ်သက်၍ဒေါ်ရွှိန်စိန်များနှင့်ဦးထွန်းအောင်ဖြူတစ်တွင်ကျွန်ုပ်တို့ထားရှိသောစေတနာကိုဖော်ပြခဲ့ပြီးယင်းစေတနာနှင့်အညီအယူခံဝင်ခွင့်ကိုလေးနက်စွာစဉ်းစား၍ပေးသင့်ရာကိုပေးကြသည်အယူခံဤတန်ဖိုးကိုမကြည့်ပြဿနာဤအတိမ်အနောက်ကိုလိုက်၍စုံညီခုံရုံးဖွဲ့သည့်အခါဖွဲ့၍အမှုတဲတူဦးနန်းပါချွတ်တဲ့သောကြောင့်ရှင်းနေငားရန်ခြင်းမပြုနိုင်မှုလဲရုံးတဟာရရှိနေကြီးများနှင့်နိုင်ငံတော်ရှိနေချုပ်တို့ကိုဖိတ်ကြား၍ညှို့သောစီရင်ထုံးတို့ကိုပြုလုပ်ကြရန်နှင့်မျှတမှန်ကန်မှုကိုဖြစ်စေရန်ကြိုးပမ်းကြသည်ဤလျှောက်လာတွင်ပနာမဥပဒေပြဿနာတရက်ပေါ်သည်ကာလစည်းကမ်းသက်မလွန်သေးဟုဤယုံကပထမအယူခံတွင်ဆုံးဖြတ်ကာမူလယုံအားအမှုကိုစစ်ဆေးစီရင်စေရန်ချမှတ်သောအမိန့်သည်ပုံမှန်6တွင်ကျုံးဝင်သောအပိသက်အမိန့်ဖြစ်သလားဟုသောပြဿနာဖြစ်၏
ခွင်ထူးအယူခံဝင်လို့သူဒေါ်မြရင်ဤရှိနေကြီးဦးတန်းအောင်ကအပိသအမိန်ဖြစ်ပါသည်ထို့ကြောင့်အယူခံဝင်ရခွင်ထူးကိုရှောက်ထားတောင်းခံပိုင်ခွင့်ရှိပါသည်ဟုဆိုသည်။ ပထမအယူခံရုံးကကာလစီကန်သက်မလွန်ဟုအပြည့်အပြည့်ဆုံးဖြတ်ပြီးပါပြီ။အယူခံရုံးကဆက်လက်ကြားနာဆုံးဖြတ်ရန်မကြံတော့ပါ။မူလရုံးကအချက်လက်စုဆောင်၍အယူခံရုံးသို့ပြန်လည်တင်ပြရန်မရှိတော့ပါ။ထို့ပြင်အကယ်၍သာကာလစီကန်သက်မလွန်သေးဟုအယူခံရုံးကအဆုံးအဖြတ်မပေးခဲ့ပါမူ။မိမိ၏အမှုတည်အနေနှင့်တရားပြန်ရသောဒုက္ခပြည့်ပြည့်လွတ်ကင်းပြီးဖြစ်ပါလိမ့်မည်။ကာလစီကန်သက်အမှန်လုံးမလွန်ကိုအခွင့်
ပြိုင်ရန်မရှိတော့ပါ။ မလွန်သေးဟုပထမအယူခံရုံးကဆုံးဖြတ်သည့်အတိုင်ရထွန်းထူးအယူခံရုံးကဆုံးဖြတ်ပါလျှင်အခြားကောက်ချက်များပေါ်၌မူလရုံတွင်တရားပြန်ကြား၍မကျေနပ်သူကရင်းကောက်ချက်များပေါ်တွင်သာပထမအယူခံထပ်မံဝင်ရန်ရှိပါသည်။ထို့မှတဆင့်အထူးအယူခံဝင်ခွင့်တောင်းခံပြန်လျှင်လည်းကာလစည်းကမ်းသက်ပြဿနာကိုတင်ပြရန်လိုတော့မည်မဟုတ်ပါ။ ထို့ကြောင့်မျှတမှန်ကန်မြန်ဆန်သောတရားစီရင်ရေးနှင့်လည်းကိုက်ညီစွာပထမယူခံရုံးကချမှတ်ထားသောအမိန့်ကိုပုံမှန်၆တွင်အကျုံးဝင်နေသောအပိသက်အမိန့်ဟုသတ်မှတ်ပြီးလျှင်အထူးယူခံဝင်ခွင့်ပေးရန်တင်မတင်ကိုနောက်တဆင့်တက်၍ဆုံးဖြတ်ပေးသင့်ပါသည်ဟုဦးသံအောင်ကတင်ပြသည်။ တရားလွှတ်တော်ချုပ်သည်ပရီဗီကောင်ဆယ်ကဆုံးဖြတ်ခဲ့သောအဘဒူရာမန်နှင့်ကောင်စင်နှစ်တို့၏မြန်မာနိုင်ငံမှတက်ရောက်ခဲ့သောအယူခံမှုကိုအထူးအလေးအနက်ထားခဲ့ကြဟန်တူပါသည်။ယင်းယူခံမှုတွင်ပရီဗီကောင်ဆယ်သို့တက်ရောက်နိုင်သောတရားမကျင့်သုံးပုံးမှတရားကိုကကြီးတွင်အကျုံးဝင်သည့်အပိသက်အမိန့်ဟုသည်တရားမမှုတမှုလုံးတွင်အကျုံးဝင်သောရပိုင်ခွင့်တာဝန်အဝဝအပေါ်အပိသက်ဆုံးဖြတ်ချက်ချမှတ်သောအမိန
ဆေးစီရင်ရန်ပြန်ဖို့သောအမိန့်သည်အပိသမဟုတ်ဆေးစီရင်ရန်ကြံသေးသည်ထို့ကြောင့်ရဲမိတ်မှပရီဗီကောင်စီတို့ယူကမဝင်နိုင်ဟုဆိုခဲ့ပါသည်တို့ရတွင်ရင်ပရီဗီကောင်စီဆုံးဖြတ်ချက်သည်ခေတ်နှစ်မျောညီ တော်လန်ရေးကောင်စီကထောင်၉၆၂ခုနှစ်ဥပဒေအမှတ်၄၁ကိုပေးသည့်ရည်ရွယ်ချက်စီတနာနှင့်လည်းမကိုက်ရုံးဝစဉ်စဉ်တက်ချီစဉ်ကြီးမပြီးမပြတ်ဖြစ်စေမည့်အဓိပ္ပာယ်ဖွင့်ဆိုချက်ဖြစ်၍ဤစုံကြီးခုံရုံးကစီရင်ထုံးဖြင့်တင်မြှင့်သောအဓိပ္ပာယ်ဖွင့်ဆိုချက်ကိုပြုတင်ပါသည်။ ကွဲလွဲနေသောစီရင်ထုံးများကိုလည်းညီညွတ်စေတင်ပါသည်ဟုဦးတန်းအောင်ကတင်ပြသည်။ သောစောအတွက်လိုက်ပါဆောင်ရွက်သောရှေ့နေကြီးဦးအောင်မောင်ကပထမအယူခံရုံးကအမှုကိုမူလရုံးကအခြားကောက်ချက်များပေါ်တွင်စစ်ဆေးစီရင်ရန်အမိန့်ချမှတ်ခြင်းသာဖြစ်ပါသည်။အမှုမပြီးသေးစစ်ဆေးဆုံးဖြတ်ရန်ရှိပါသေးသည်။ရှုံးသူကအယူခံဝင်နိုင်ပါသေးသည်။ ထို့ကြောင့်ပုံမှန်6အရအခွင့်အထွက်ယူခံဝင်ရန်အပိသက်အမိန့်ဒီဂရီမရှိသေးပါပနာမကောက်ချက်ဖြင့်မူလရုံးကပယ်ခဲ့သောအမှုကိုတရားလွှတ်တော်ကပြန်လည်စစ်ဆေးရန်ချမှတ်သောအမိန့်သည်ပုံမှန်6တွင်ကျောင်းဝင်သောအပိသက်အမိန့်မဟုတ်ဟုတရားရုံးချုပ်တရားသူကြီးနှစ်ဦးထံခုံရုံးကဦးအောင်တင်နှင့်ဒေါ်တင်မြသုံးတွင်ဆုံးဖြတ်ခဲ့ပါသည်။ရင်းဆုံးဖြတ်ချက်ပါမူအရဤလျှောက်လွှာကိုပယ်ရန်သာဖြစ်ပါသည
ီဆုံးဖြတ်ခဲ့သည်ကိုလိုက်နာထားကြောင်းကျွန်ုပ်တို့တွေ့ရသည်အဘိဓမ္မာကိုအဓိပ္ပာယ်ဖွင့်ဆိုရေးအကျုံးဝင်နေသောအယူခံမှုများတွင်လိုက်ပါဆောင်ရွက်ကြသောရှေ့နေကြီးများကို၎င်းလက်ထောက်နိုင်ငံတော်ရှေ့နေချုပ်ဦးလာသင်ကို၎င်းကျွန်ုပ်တို့ဖတ်ကြား၍ကြားနာခဲ့သည်ဦးလာသင်ကအယူခံဝန်ရမ်းခွင်ထူးတောင်းသည့်အမိန့်တရက်နှင့်တရက်မတူပါအမှုအကြောင်းချင်းရာနှင့်ပထမအယူခံရုံးကမိသို့ဆုံးဖြတ်ထားသည်ကိုမူတည်၍အပိသက်အမိန့်ဟုတ်မဟုတ်ဆုံးဖြတ်ရန်ဖြစ်ပါသည်ဤလျှောက်လာပေါ်ပေါက်လာရသောအမိန့်မျိုးသည်အပိသက်ဖြစ်သည်ဟုစီရင်ဆုံးဖြတ်ထားသည့်တာဒဂများရှိပါသည်တစ်ဖက်တွင်လည်းကာလစည်းကမ်းသက်သည့်ကျင့်ထုံးစီပိုင်ဆိုင်ခွင့်နှင့်ဆိုင်သည့်တရားပြိုင်တို့၏လုပ်ပိုင်ခွင့်တာဝန်တို့ကိုအပိသက်ဆုံးဖြတ်သည်မဟုတ်ထို့ကြောင့်ကာလစည်းကမ်းသက်မလုံးဟုဆုံးဖြတ်ခြင်းသည်အပိသက်အမိန့်မဟုတ်ဟုဆုံးဖြတ်ခဲ့သည်များလည်းရှိပါသည်။ကွဲလွဲသောစီရင်ထုံးတို့ကိုညီညွတ်စေသင့်ပါသည်ဟုဦးလာသင်ကတင်ပြသည်။1932ခုနှစ်ဒီဇင်ဘာလတွင်လန်ဒန်မြို့မှပရီဗီကောင်စီကချမှတ်ခဲ့သောဆုံးဖြတ်ချက်ကိုတသွေးမတိန်လိုက်လာလာခဲ့သည့်ကြောင့်ပြဿနာသည်ခက်ခဲရှုပ်ထွေးလာခဲ့ဟန်တူသည်ပရီဗီကောင်စီသောမှမိမိ၏ဆုံးဖြတ်ချက်ကိုမပြုမပြင်တင်းကျပ်စွာဆက်လက်လိုက်နာပါသေး၏လို့တွေးတောပွဲဖြစ်သည်
အမြင့်ဆုံးယူခံရုံးတို့သည်လိုအပ်သလိုစီရင်ထုံးကိုကာလတေတာအခြေအနေကိုလိုက်၍ပြုပြင်ပေးကပြောင်းလဲသောခေတ်နှင့်တရားဥပဒေကိုမျှတညီညွတ်စေရသည်။ ကောင်းမြတ်သောရှေးထုံးတို့ကိုလည်းမပယ်ကောင်းရှေးထုံးကိုသာရင်ဝယ်ပိုက်ကပြုပြင်ပြောင်းလဲခြင်းမပြုလျင်ကတရားဥပဒေသည်ရှေးခေတ်၌ပင်ဝှေ့ရှိုးနေရမည်ဖြစ်ပါသည်။မျက်မှောက်ခေပြောင်းချိန်တွင်တရားဥပဒေထိန်းသိမ်းရေး၌အနေတရရှိသည်ကိုတွေ့နေရသည်။အချို့သောရှေ့နေကြီးများသည့်၎င်းတရားသူကြီးများသည့်၎င်းစီရင်ထုံးချင်းထုံးတို့ကိုမလေးစားမှုဖြင့်စာအုပ်ဟောင်းကြီးများဖြစ်သည်ဟုပြည့်ရပြည့်၍သဘောတရားစ
ဥတီပြောင်းလဲမှုတို့ကိုမလေ့လာစိတ်မဝင်စားခေဟောင်းတွင်သာပြောင်းဝေးကြသောပုံကုန်များလည်းရှိတန်တရွေရှိသေးသည်။ ရင်းရဲ့ချမ်းနှင့်ပတ်သက်၍တရားစီရင်ရေးစနစ်တကိုဦးဆောင်တည်ဆောက်လျက်ရှိသောထူးရာဇဝေယုံယူကန်အဖွဲ့ဥက္ကဋ္ဌဘူးမူကြီးလှဟန်ကယူကန်အဖွဲ့၏စီရင်တုံးလက်ဆွဲစာအုပ်အမှားစာတွင်ဤသို့ညွှန်ပြထားသည်။ယူကန်အဖွဲ့ကလည်း1965ခုနှစ်မှယနေ့အထိယူကန်မှုကြီးပေါင်း950လေးစက်တကိုကြားနာဆုံးဖြတ်ခဲ့ရာတွင်အထူးရာဇဝေယုံစနစ်တိုးတက်အောင်မြင်စေအောင် ပြည်သူတရားစီရင်ရေးစနစ်ကျယ်ပြန့်ကြီးထွားလာစေအောင်ဂရုမူ၍စီရင်ထုံးပြုခဲ့ပါသည်။နိုင်ငံတော်မူဝါဒနှင့်တရားဥပဒေကိုညီညွတ်စေအောင်အဓိပ္ပာယ်ဖွင့်ဆိုဆုံးဖြတ်ရာတွင်မျှတစွာချိန်ဆပါသည်။မူဝါဒကိုစွန့်မုတ်ပြုကတရားဥပဒေကိုလွန်၍ထုံးတွမ်းကိုစန့်ကျင်၍တကြောင်တကတာတယုံတထုံဆုံးဖြတ်ခြင်းအနေရမှကာကွယ်ထိန်းကွက်ရပါသည်။ တဖက်တွင်လည်းနိုင်ငံသားစီရင်ထုံးရှေးဟောင်းစီရင်ထုံးပါသကလုံးများကိုပုံသေးကားကြမှတ်ယူကမူကိုမမြင်ပတ်ဝန်းကျင်နှင့်အမှုအကြောင်းချင်းရာနောက်ခံကိုမကြည့်ပဲဆုံးဖြတ်တတ်သည့်အလေ့အကျင့်နည်းပါးပါပြောက်လာအောင်လမ်းညွှန်သားမှုပြုရပါသည်။ ပရီဗီကောင်စီ၏အဘဒူရာမန်ဆုံးဖြတ်ချက်ကိုတရားလွှတ်တော်ချုပ်ကတသွေးမတိန်လိုင်းနာခဲ့၍တရားရုံးအစစ်အစစ်တွင်ကြားမြင့်ခက်ခဲခဲ့ရသောတရားမှမှုတမှုကိုတာရကပြလို၏။ အင်ဒလုံးကိုရောင်းဝယ်ခြင်းနှင့်ပတ်သက်၍တာယာဝတီခရိုင်နယ်ပိုင်းတရမရုံတွင် 1952ကဒေါ်ယီသည်ဒေါ်သန်းစိန်တို့အပေါ်တရားမှမှုဆွဲဆိုခဲ့သည်။ရင်းတို့တရားပြိုင်နေသည့်အတွင်း၌နှစ်ဖက်ကြေးအေးကြပါပြီဟုယုံအားရှေ့နေကြီးများကပြောကြားသောကြောင့်ယုံကလကောင်းတို့တောင်းသောကြေးအေးဒီဂရီချပေးလိုက်လေသည်။နောက်တွင်ဒေါ်သန်းစိန်တို့ကလကောင်းတို့၏ရှေ့နေသည်လကောင်းတို့၏သဘောတူချက်မပါဘဲကြေးအေးခဲ့ခြင်းဖြစ်ပါသည်ဟုဆိုကာ အမှုကိုပြန်ဖွင့်ဖို့ရှောက်ထားကြသည်။ကြေအေးဒီဂရီသည်အမှုကိုပြီးပြည့်စေ၏။ကြေအေးဒီဂရီမှအယူခံမဝင်နိုင်။မြမရိုးရာတရားစီရင်ရေးစနစ်တွင်လက်စားရွေနှစ်ဖက်ကြီးနှစ်လက်ခံကြသောဆုံးဖြတ်ချက်မှအယူခံမဝင်နိုင်သည့်အတိုင်းဖြစ်၏။ခမန်တကန်ကြေအေးခဲ့ခြင်းဟောက်မဟုတ်ဟုသောပြဿနာပေါ်လာလင်မှုယုံကစုံစမ်း၍ရင်းပြဿနာကိုဆုံးဖြတ်ပေးရမည်ဖြစ်၏။မူလယုံကဒေါ်သန်းစိန်တို့၏ကန့်ကွ
ခရိုင်တရမယုံတို့ယူခံဝင်ရာရှုံးနေဤယူခံယုံကလည်းကြည်အေးချင်းရှိခဲ့သည်ဟုဆုံးဖြတ်ဤတော်တန်းစင်ကဆက်လက်တရားလွှတ်တော်သို့ပြင်ဆင်မှုဖြင့်တက်ရာတရားလွှတ်တော်ကကြည်အေးချင်းမရှိအမှုကိုဆက်၍ဆက်ရမည်ဟုဆုံးဖြတ်ခဲ့ဤလေ တော်ဤကတရားလွှတ်တော်ချုပ်သို့အခွင့်အထူးအယူခံဖြင့်တက်ရောက်ပြန်သည်တရားလွှတ်တော်ကြောင့်ကအကြောင်းအချက်များကိုတုံ့တက်၍အမှုတွေများသည့်ကြည်အေးခဲ့ကြပြီးဖြစ်သည့်သဘောတက်ရောက်သောမှတ်ချက်တို့ကိုပေး၏တို့ရာတွင်ကြည်အေးခြင်းမရှိအမှုကိုဆက်ဆက်ရမည်ဟုချမှတ်သောတရားလွှတ်တော်၏အမိန်သည် ဒီရောင်စုတရားစီရင်ရေးအဥပဒေပုံမှန်6တွင်ကျုံးဝင်သောအပိသအမိန်မဟုတ်ဟုဖရီဘီကောင်စီ၏အဘဒူရာမန်ကိုပင်ကိုကစုံဖြတ်ခဲ့ကြသည်။ကြည်အေးခြင်းရှိသည်ဟုသာဆုံးဖြတ်လျက်မှုတည်များသည့်တရားပြိုင်ကြရန်လိုတော့မည်မဟုတ်ထို့ကြောင့်ကြည်အေးခြင်းမြောက်မြောက်ကိုအဆုံးဖြတ်ပေးလိုက်ရလျှင်အမှုသည်တို့တရားကြောင့်ခရီးတို့၍စရိတ်ကုန်လူပန်းတတကြမည်တို့ရာတွင်အဘဒူရာမန်ကရှိနေသေးသည်ဟုတရားလွှတ်တော
တရားလူတော်ချုပ်တို့ပြန်ရောက်တော့အခါပြဿနာကိုဖော်ထုတ်နိုင်ကြသည်သည်ဟုဆုံးဖြတ်ခဲ့သည်။ ဒေါ်ယီနှင့်ဒေါ်တန်းစိန်တို့သည်မူလယုံတို့ပြန်သွားကထုံးမပထမအယူခံတက်ကြသည်ထုံးမတရားယုံချုပ်တို့ဒုတိယအယူခံတက်ကြသည်။ 6. ဒုတိယအယူခံအဆင့်တွင်ရခင်အစမူလမှုဆွဲစဉ်ကခြေအီးကယ်ပြီးဟုတ်မဟုတ်ဟူသောပြဿနာသာကြံတော့သည်ယင်းပြဿနာကိုတရားလူတော်ချုပ်အထိတက်ပြီးဖြစ်၍တရားလူတော်ချုပ်ကလည်းမှတ်ချက်ပေးပြီးဖြစ်နေ၍ဒုတိယအယူခံကိုကြားနာရသောတရားယုံချုပ်တရားသူကြီးက
ခုံရုံးဖွဲ့၍ကြားနာတင်ကြောင်းတရားသူကြီးကြုံချန်တင်ပြခဲ့သည်တရားသူကြီးသုံးဦးထိုင်ကုန်ဖြင့်အယူခံကိုကြားနာနေစဉ်နှစ်ဖက်အမှုတွေများကကြေးအေး၍အယူခံကိုရှုတ်သိမ်းကြသည်ရင်းသူနောက်ဆုံးကြေးအေးကြသည့်1900ခုနှစ်ဇူလိုင်လ22ရက်နေ့အထိဆိုလျှင်မူလမှုကိုစတင်ဆွဲဆိုသည့်မှာ73နှစ်ရှိခဲ့လေပြီ အမှုနှင့်ပတ်သက်သောအင်တန်ဘိုးထက်စာပေါင်းများစွာကုန်ကျခံခဲ့ကြရမည်လည်းဖြစ်သည် Privy Council ၏ Abdurrahman ဘာမတ်ချက်တို့ထက်လွတ်လပ်သောပြည်ထောင်စုမြန်မာနိုင်ငံကပြဋ္ဌာန်းခဲ့သောပြည်ထောင်စုတရားစီရင်ရေးအုပ်ဂရေပုံမှန်6 ယခုတော်လိုင်းရေးကောင်စီဥပဒေ51ကအစားထိုးသောပုံမှန်၏စကားလုံးများကိုအဓိကထားရွေးရှင်းလင်းလွယ်ကူစွာတဘာဝကြကြောက်ယူကျင့်သုံးခဲ့ရင်ဤသို့ခက်ခဲဖွယ်ရာရှိခဲ့မည်မဟုတ်ချေ တရမမှုတွင်တစ်ဖက်တစ်ချက်အစိုးရချေတို့မှယုံကောက်ချက်အတီးတီးထုတ်၍စစ်ဆေးရသည်ယင်းကောက်ချက်တို့တွင်တရားဆွဲဆိုပိုင်ခွင့်ရှိမရှိဥပမာကာလစည်းကမ်းသက်လွန်နေမနေစသောဥပဒေပြဿနာပါလာတတ်သည် ရင်းခဲ့သို့သောပြဿနာကိုပြေဆုံးစွာစစ်ဆေး၍ဥစွာဆုံးဖြတ်လိုက်လျှင်အခြားကောက်ချက်များကိုစစ်ဆေးရန်မလိုဘဲအမှုပြီးပြတ်သွားနိုင်သည်အဓိကကြသောအခြေခံဖြစ်သောတမှုလုံး၏အနိုင်ရှုံးကိုဆုံးဖြတ်နိုင်သောပထမကောက်ချက်ပေါ်တွင်ရုံးကဆုံးဖြတ်ပေးလျှင်ရင်းဆုံးဖြတ်ချက်မှယူခံဝင်ကယူခံဆုံးဖြတ်ချက်ကိုမကျေနပ်သူကနောက်တစ်ဆင့်တက်၍အခွင့်ထိုးယူခံဝင်ခွင့်ကိုပင်ရှောက်ထားနိုင်ခွင့်
အမေအီအမှန်မှားကိုစောလျင်စွာစရိတ်ချင်းချင်းဖြင့်အမြင့်ဆုံးယူခံဆင့်ထိတက်ရောက်၍ဆုံးဖြတ်ယူနိုင်မည်ဖြစ်သည်။တော်ရင်နှင့်တော်တန်းစင်တွင်တရားလွတ်တော်ချုပ်ကမှတ်ချက်ပြုသည့်အတိုင်းအမှုတည်းများကြည်အေးပြီးမပြီးကိုအပိသက်ဆုံးဖြတ်ပြီးမှမူလမှုကိုဆက်ရန်ပြန်ဖြစ်ပေရာယင်းပြဿနာကိုတရားလွတ်တော်ချုပ်ကပင်ဆုံးဖြတ်လိုက်လျှင် နောက်ဆက်၍ရုံးစင်စင်တကြရခြင်းမှာသက်သာဖွယ်ရှိသည်။တရားရုံးများတွင်ကိစ္စများရှင်းရှင်းမြန်မြန်တရားဥပဒေနှင့်အညီပြပြကြလျှင်ပြည်သူတို့ချမ်းသာသည်။တရားရုံးများကိုယုံကြည်အားကိုးသည်။ထို့ကြောင့်အပိသက်အမိန့်ကိုအတိတ်ပဲကောက်ယူရတွင်အမိန့်၏အကျိုးတရားမှုကိုအဓိကထားရမည်။အမိန့်သည်မူလမှုကိုအပိပြတ်ဆုံးဖြတ်ပေးခဲ့သောစီရင်ဆုံးဖြတ်ချက်၏အမှန်အမှားကိုအပိသက်ဆုံးဖြတ်ခြင်းဖြစ်လျှင်၎င်းအမိန့်မ
Jang Chia Mason Zando Bay, Ubri Jang Tata, Sompia Yu, Mugu, Bay the Sati Su M. To Chia go trade or you can yunga. Mura yung are Jang Chia go by Sisabi Ma Sompia Yu, Mugu Pian Boji. Tomaho, Mura yung are Jang Chia go Sisabi, a Mugu Pian Jia, main time machin rodi, a be that main maho. Napa Mude rooting the mia gaucha wawago, go song Sisabi Ma Mugu, yunga, Sompia Yami Mahochi. လူအပ်သောကောက်ချက်တို့ကိုထုတ်၍အမှုကိုစစ်ဆေးစီရင်ရန်ယုံတွင်တာဝန်ရှိ၏ထို့ကြောင့်အမှုတစ်ခုလုံးကိုစစ်ဆေးဆုံးဖြတ်ခြင်းဆိုသည်မှာအမှုမဲ့များတင်သမျှသောကောက်ချက်တို့ကိုစစ်ဆေးပြီးမှဆုံးဖြတ်ခြင်းကိုမဆိုလိုပနာမဥပဒေပြဿနာကိုဆုံးဖြတ်ပြီးသည့်နှင့်အမှုပြီးပြက်လျင်လျင်ရင်းပြဿနာကိုဆုံးဖြတ်ခြင်းသည်တမှုလုံးကိုဆုံးဖြတ်သည်မည်၏ရင်းပြဿနာဖော်ထုတ်ခြင်းမှားယွင်းနေလ
ာမိန်ကိုချမှတ်လျင်ယင်းမိန်သည်ပုံမှန်6တွင်ကျောင်းဝင်သောအပိသမိန်ဖြစ်၏ပရီဘီကောင်စီ၏အဗဒူရာမန်ဆုံးဖြတ်ချက်ကိုချင်းမြောင်စွာကောက်ယူ၍ပုံသေးကားချလိုက်လာခဲ့သောတရားလွှတ်တော်ချုပ်၏ဒေါ်ယီနှင့်ဒေါ်တန်းစိန်ရယာယုံကျုပ်၏ဥတည်အောင်နှင့်ဒေါ်တင်မြဆသောဆုံးဖြတ်ချက်တို့တွင်ပါဝင်သောအပိသအမိန်ဟူသောစကရက်၏အတိတ်ပဲဖွင့်ဆိုချက်ကိုကျွန်ုပ်တို့ပဲဖြတ်သည်ဤလျှောက်လာနှင့်ပတ်သက်သောအမိန်သည်အထပ်ပါအကြောင်းတို့ကြောင့်အပိသအမိန်ဖြစ်သည်ယင်းအမိန်မှအခွင့်အထွေးယူကံဝင်ခွင့်လျှောက်ထားခွင့်ရှိသည်ဟုကျွန်ုပ်တို့ဆုံးဖြတ်သည်လျှောက်ထားခွင့်ရှိကမြနှင့်အခွင့်အထွေးယူကံဝင်ခွင့်ကိုပေးရမည်မဆိုနှစ်ဖက်ကိုကြားနာပြီးမှထုံးတမ်းနှင့်တရားမျှတမှုကိုထောက်ရှုကာခွင့်ထူးယူခံခွင့်ကိုပေးသင့်မှပေးရန်ဖြစ်၏အပိသမိန်ကိုဤသို့မျှတစွာအမှုဤအကြောင်းချင်းရာအမိန်ဤအကျိုးသက်ရောက်မှုတို့ကိုထည့်သွင်းစင်ခြင်း၍အတိတ်ပဲကောက်ယူရ၌ပြည်သူတို့တရားရုံးအစစ်စစ်သို့ဇယိတ်ကုံလူပန်တက်ရောက်နေရသည်မှတတ်တာတင်သလောက်တတ်တာလီအောင်တရားရုံးချုပ်ကလည်းအခွင့်ထူးယူခံဖြင့်အဓိကပြဿနာတရရက်ပေါ်တွင်အချိန်မလင့်ပဲဝင်ရောက်ကူညီဖြည့်ရှင်းနိုင်အောင်ရည်ရွယ်သည်သေးဖွယ်သောပြဿနာများကိုအကျယ်ချဲ့ကချင်းချင်းမခံခြင်းစိတ်ဖြင့်အခွင့်အထွေးယူကန်အဆင့်ထိတက်ရောက်လာကြသည်များကိုမူလက်ခံခွင့်ပြုမည်မဟုတ်ပေ
ချင်းနေကြီးများ၏ဝိုင်းဝန်းကူညီမှုဖြင့်အခွင့်အတွေ့ရုံကနှင့်ထိုက်တန်သောပြဿနာများကိုသာလေးလေးနက်နက်ကင်တွယ်ဆုံးဖြတ်ကတရားစီရင်ရေးလမ်းညွှန်သမှုပြုနိုင်လိမ့်မည်ဟုမျှော်လင့်သည်ယုတ်တဟာယလက်ထောက်ရှိနေချုပ်အားကျေးဇူးတင်ကြောင်းမှတ်တမ်းတင်သည်